2012ခု3လပိုင်း18ရက်နေ့ကကျွန်တော်တို့တောင်သူလယ်သမားတွေအဲ့မှာစပားတွေတိုက်ဖို့သူတို့ငားတွေရင်တိုက်တယ်သူတို့ငားတွေတိုက်တဲ့လဲလောင်းကိုသူတို့ငားတွေတိုက်ပြီးတော့ကျွန်တော်တောင်သူလယ်သမားတွေကောက်လိုင်းတွေစပားတွေတိုက်ဖို့ကျွန်တော်တို့ဆွဲတယ်လမ်းတွေအချောပြင်းတယ်တိုက်တယ်တိုက်တဲ့ခါကျတော့သူတို့ကျွန်တော်တို့တရားဆွဲတယ်2012ခု3လပိုင်း18ရက်နေ့ကတရားဆွဲတယ်တရားဆွဲတဲ့ခါကျတော့ကျွန်တော်တောင်သူလယ်သမားတွေအယောက်80ကျော်လောင်းပြင်းတယ်73ရောက်ပဲပါတယ်73ရောက်ပဲတရားဆွဲပြီးတော့အမှကျွန်တော်တို့ထန်းတွင်မှာရှင်းရတော့ဟိုခရိုင်နေရောက်တော့ဟိုတိုင်းနေတော့ကျွန်တော်တို့ရောက်ခဲ့တယ်ရောက်ခဲ့တဲ့အခါကျပြန်တော့အဲ့မှာဖုံးကျော်ကနေတရားဆွဲလို့ရှင်းခဲ့တဲ့အခါကျပြန်တော့တခါတရားသူကြီးမှလည်းဖတ်လိုက်လို့ကျွန်တော်တို့ဟိုခရိုင်နေပြီးတော့သွားတက်ပြီးကျွန်တော်တို့တိုင်လို့တရားသူကြီးမှပြုတ်တယ်ပြုတ်တော့ခါကျတော့နောက်ပိုင်းဒီထန်းတွင်မှာဆက်လက်ပြီးရှင်းတယ်ရှင်းတဲ့အခါကျတော့ကျွန်တော်တို့2013ခု6လပိုင်း6လပိုင်း18ရက်နေ့မှာပဲကျွန်တော်တို့တရားပြီးသွားတယ်ဒေသကအုတ်ချုပ်နေတဲ့အုတ်ချုပ်မှုတွေရောထမ်းမြေမျိုးနဲ့အုတ်ချုပ်မှုတွေရောတရားမမျှတာအောင်ဘလို့မှမမျှတာအောင်မြေစင်းလဲအတူတူပဲဘာမှမတူဘူးထမ်းမြေမျိုးနဲ့တမျိုးနဲ့လုံးအကုန်လုံးအတူတူပဲဘာမှမတူတော့ထမ်းမြေမျိုးနဲ့ဘူးတဲ့လုံးအုတ်စုတော်ဆုံးကြည့်ရပါဒါပေမဲ့2099ခုနဲ့2000ခုနှစ်မှာစတိစလုံးကုမ္ပဏီရတယ်တော့ကျွန်တော်တို့အင်းမြေတွေစကြက်မြေတွေတုတ်တက်မြေတွေကိုလာပြီးတူးဖော်သွားတယ်သူတို့အခုအင်းတွေဝိုင်းလိုက်တဲ့အတွက်ကံတွေဝိုင်းပလိုက်တဲ့အတွက်ချောင်းတွေမြောင်းတွေရေစည်းရေလာတွေပြက်ပြီးတော့ကျွန်တော်တို့စားရည်အောင်ရည်တွေဘယ်မှမရကြတော့မရကြတဲ့အပြင်တစ်ခါစကြက်မြေကြည့်ပြန်တော့ကျွန်တော်တို့စကြက်မြေမှာလည်းနွားတွေကစားကြရနေမှာရှိတယ်နွားတစ်ကောင်4000 5000နဲ့ဖမ်းတယ်နော်အဲ့ဒါနဲ့ပုံဆိုးတာကကျွန်တော်တို့တုတ်တယ်။မြုပ်စီရနေရာကမရှိတော့မြစ်ထဲပဲမျိုးရတော့မလို့လို့။เนาะအဲ့ဒီတော့ဂုတ်ပဲနှိပ်ထားတော့မလို့လို့ဒီအတုပအလောင်းကိုမရတဲ့မတတ်နိုင်တဲ့အဆုံးပြတဲ့ရွာသူရွာသားကညှိပြီးတော့ဒီကန့်ဖောက်မှာတွားပြီးခိုးမြုပ်ကြတယ်ဘဝမျိုး။အခုထက်ထိကြုံတွေ့နေရတော့ရှိသေးတယ်။เนาะခိုးချိန်အထိလဲနိုင်ငံတော်သမ္မတကနေပြီးတော့လွတ်တော်ကနေပြီးတော့အတိပြုပြီးတော့မြေလွတ်မြေလက်မြေရိုင်းတွေကိုလယ်သမားတွေပြည်သူပြည်သားတွေထင်သာမြင်သာအောင်ညနိုင်ပြီးတော့လွဲပြောင်းပြီးပြန်အပ်လိုက်ပါပြီပြန်ပြေးလိုက်ပါပြီဒါဆိုတယ်ဒီအောက်လက်ကကျွန်တော်တို့ကိုဘာတစ်ခုမှဖြေရှင်းမှုမရှိဘူးမဖြေရှင်းပြတဲ့အပြင်အခုဇကြက်မြေနဲ့တုတ်တက်မြေပါဆိုပြီးတော့ဒီနေရာမှာဥဖုံးကျော်ကတရားရုံးမှာသူတို့ကမတုဝင်ကဇကြက်မြေပါလို့ဖော်ထုတ်တာကျော်တို့ကြည့်ပါဥက္ကဋ္ဌဥနိုင်နိုင်ကလည်းဒီနေရာကကမတုဝင်ကဟိုတုန်းကဇကြက်မြေပါလို့ပြောထားတယ်အဲ့ဒီဇကြက်မြေပါလို့ပြောပါလျက်နဲ့လယ်သမားတွေပြောမပြီးဘူးလေလည်းတော့လည်းဘုတ်တန်ကြတဲ့အနေနဲ့ပုံမှန်429 440ခွန်200ပေါင်းပြီးတန်ဝေး9500ကျချမှတ်လိုက်ပြီဥက္ကဋ္ဌကြီးကျွန်တော်တို့ကဲပါဦးဥက္ကဋ္ဌကြီးရဲ့ဥက္ကဋ္ဌကြီးပြောတော့ကျွန်တော်တို့ဟိုလားပုံမြင်ရနေတော့ပြန်အပ်ဝပါလို့ဆိုလို့ဟလားခင်ဗျားတို့လည်းတမားကြီးအေးအေးဆေးဆေးလောက်ခိုင်စားပါတော့သူပြောပြီးတော့အခုဒီကားထဲမှာကျွန်တော်တို့အခုတရားရုံးလက်ပကကျွန်တော်ကချိန်ကွာတော့ဘယ်မရှိပဲတရားဆွဲမှာထားပြီးတော့လူသားချင်းစာနာမှုစိတ်ဓာတ်မရှိဘူးဆွဲတယ်လို့ပဲကျေပါရစေ။ဒုက္ခရင်ဆိုင်ရဆိုတော့ဆရာရဲ့အခုတရားရုံးသွားရင်မရှိရှိရရောင်းချပြီးသွားရတဲ့အတွက်ဒုက္ခတွေရင်ဆိုင်ရတာပေါ့။ကျမထင်ရတော့မြတ်တမှုမရှိဘူးလို့ထင်တာ။သူဒီအခါကိုနှစ်တိုင်းပေးနေတဲ့ဟာပဲ။သူတို့ဒါမတရားတရားဆွဲတယ်လို့ပဲမှတ်ဘူးလို့ဒီကိုင်းလို့ခုတင်ရှင်းနေပြီးလှုပ်ရှားတာ။ကျွန်တော်တို့ဒီလေမမလှုပ်ရှားရင်အခြားဘာလို့မှလည်းမလှုပ်ရှားတော့မင်းတို့လည်းဒီမှာတော့အရှိဝီမဆောက်နိုင်ဘူး။နောက်မှလည်းတော့အများကြီးရှိသေးတယ်။ဟုတ်ပြီ။ခင်ဗျားပြောတယ်။ဒီလေလေးမှမရှိလို့ရှိရင်ဘာမှလှုပ်ရှားစရာမရှိဘူး။ဟုတ်ပြီ။ဒီလေပြန်မရခင်တော့ဒီလေမရှိခင်တော့ခင်ဗျားတို့ဘာတွေလှုပ်ရှားခဲ့။ပြီးတော့ကျွန်တော်တို့လည်းအလွတ်လွတ်တဲ့အချိန်မှာခင်ဗျားတို့ကဘာနဲ့နာဆုံးရှုံးနိုင်ရှိလဲ။ကဲပြောတယ်။ဒါကိုပြောပြ။ဒီလေသမားများကမဆိုင်ပြူးလင်မဖြစ်တော့သောအခြေအနေရောက်ရှိလာပြီးဖြစ်၍မိမိတို့ထဲမှလေသမားကောင်းဆောင်၏လေ၌စတင်ပြီးစပားများချစ်ပတ်စဉ်ကုမ္ပဏီကိုယ်စားလှယ်22ဦးလေထွန်ဆက်6စီးဖြင့်အင်အားသုံးကလေသမားများချစ်ပတ်ထားတဲ့စပားကင်းများကိုဝင်ရောက်ဖျက်ဆီးခဲ့ပါသည်။အချင်းဖြစ်ပွားနေစဉ်မြို့နယ်ရဲတပ်ဖွဲ့ဝင်များသည်ချူတင်တင်းရရှိထားသောကြောင့်ကိုင်းတော်များကြားတွင်အခြေအနေကိုချောင်းမြောင်းစောင့်ကြည့်နေကြပါသည်။ဒါပေမဲ့တစုံတရာဝင်ရောက်အကာအကွယ်မပေးခဲ့ကြပါ။အချင်းဖြစ်ပွားမှုကိုမြို့နယ်ရဲတပ်ဖွဲ့သူတိုင်ကြားခဲ့တော်လဲတစုံတရာအေးအေးယူဆောင်ရွက်ပေးခြင်းမရှိခဲ့ပါခင်ဗျားတို့ဘာလာလောက်ကြတာလဲဗျာတို့ရေတောက်ချလို့ဗျာခင်ဗျားတို့
ကျွန်တော်ကနေပုံကြီးရဲ့အချင်းများနေသူတို့လာကြည့်ခုတို့သမီးရောစားပြီစားပြီဗျခုဘယ်ချင်းရအောင်ခင်ဗျားတို့လည်းစားကြတဲ့သူတို့ရောက်နေပြင်သားသွားနေကျွန်တော်ကိုင်းတော့မပုံဘူးအဲ့ဒီဗျာကျွန်တော်တို့ဒီမှာတတ်မှတ်ဖြတ်မှတ်ဖြစ်နေတာတော့ပါဘူးကိုတို့ရဲ့ရအောင်မကယ်တော့ဘူးမကူတော့ကျွန်တော်ကလောင်းကောက်ပဲရလေဗျဆရာဖုန်ကြီးကဥကောင်တင်နေကြုံမှာတို့လူကအေကသုံးပါးပြားမှလို့ဆရာတို့ရှိတယ်မဲ
ตีสิตีจินเนาะบุญนี้กูตั้วไม่ได้จ้ะมาบ่รู้เลยเมื่อนั้นมาถ่ายหนีพี่แล้วเตะตะมาดิเจตนาว่าบ่มันตีกูล่ะจนเราสิมาจนเราสิไปจนเราเนี่ยเราเปล่าๆนี่ครับจนเราเปล่านี่ทีนี้ตะมาดิลงนี่แหละเอกอ๋ออมีโยจนเราสิมาหนีบ่มาตั้นนี่สิบาเลยตะขาเด้อน่ะพุ่นซั่นเดินชอบโหลบไปไล่บ่ว่ามันลงไหนกระแบบเผ่าไล่ไล่แท้เลย อุลาเดนดูมาเสียอุลาเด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 อุลา
ဟုတ်ကဲ့ကွာကျမတို့လည်းရှောက်ရစွာလေးဒီလိုနဲ့ပဲမြန်မာနိုင်ငံတဝန်းလုံးမှာရှိတဲ့လေယာဉ်မှုကင်းတော်တော်များများဟာအပြစ်သက်အဖြစ်မရပဲလေသမားများသာတဝဲလေလေဒုက္ခများနဲ့လုံးထွေးနေရပါတော့တယ်